ပါရှင်ရွှေရံကုန်းရဲ့အမှုပညာစာမျက်နှာအစီအစဉ်ကလေးကြိုဆိုလိုက်ပါရရှင်ဒီဘက်အမှုပညာစာမျက်နှာအစီအစဉ်မှာတွေ့ဆုံမေးမြန်းသွားမယ့်အမှုပညာရှင်ကတော့ပိတ်သက်တီချစ်တဲ့မမဆောင်မွေးဖြစ်ပါရရှင်အိမ်တွေရှင်မာမရဲ့နတ်သမီးလေးလိုရန်လာတယ်ရင်ခွေမာပြုံးလေးချန်ခဲ့တယ်မင်္ဂလာပါမမင်္ဂလာပါဟုတ်ကဲ့အခုလက်တလုံးအမရဲ့အမှုပညာလှူရှာမှုလေးလည်းပြောပြပေးပါအောင်ရှင်မမဆောင်အောင်ဟိုဘယ်လိုမမဆောင်ရဲ့ MPB မိတ်ဆက်ပွဲရှိရလေနောက်နှစ်လလောက်ဆိုမိတ်ဆက်ပွဲအပေါင်း80မိတ်ဆက်ပွဲရှိရပေါ့အများတစ်ချင်းလေးကိုမမဆောင်တယောက်တည်းတေးဥဆောင်ထားတာပေါ့နော်အဲ့ဒါမိတ်ဆက်ပွဲရှိရတဲ့အတွက်ကြောင့်မမဆောင်တလောက်ဆယ်ဖို့လောက်ရိုက်နေရအနည်းဆုံးပေါ့နော်တလာဒီဒီလာထဲမှာတော့အပုပ်ဆယ်ပုတ်ကျော်မှထင်တယ်ဘာဖြစ်လို့လဲဆိုတော့ဟိုဒီအခုရိုက်ခဲ့တဲ့ပုံစံတိုင်းဆိုလို့ရှိရင်တော့ဒီလာထဲမှာတော့ဆယ်ပုတ်ကျော်တော့ရိုက်ဖြစ်တယ်ပေါ့နော်ဟိုပြောချင်တာကမမဆောင်ဟိုလိုနောက်နှစ်လကျော်လို့ရှိရှင်မမဆောင်မိတ်ဆက်ပွဲလေးရှိရပေါ့ MTV မိတ်ဆက်ပွဲလေးရှိတော့မမဆောင်အဲ့ဒီဘက်ကိုနည်းနည်းတော့စိတ်ထည့်ထားတယ်ပေါ့နော်ဂျားထဲမှာတော့မမဆောင်အဲ့လိုဟိုဘယ်လိုပြောမလဲကြော်ညာဇက်လန်တို့လေးတွေရိုက်ဖြစ်တယ်နေ့တိုင်းလို့လို့အလုပ်တော့လုပ်ဖြစ်တယ်အဲ့ဒီဟိုမမဆောင်ရဲ့မမဆောင်ပြေးမှာလည်းအမြဲတမ်းတင်းနေပေါ့နော်အဲနေ့တိုင်းတော်တော်နေ့တိုင်းတော်တော်များများကိုလုံးနေရဲ့အလုပ်တွေတင်းပြစ်တယ်ဟုတ်ဟုတ်ဒီမှာဒီအော်ဘာကိစ္စလာပြောကြောက်ပြောလဲနေ့ကဆိုင်ကကောင်းဆိုင်နဲ့တင်းတောင်းတာချစ်လို့ပါနေ့ကောင်းမလို့ခလာဟုတ်တယ်အမလေးနေ့ကမစင်းစားသေးဘူးသိလားလို့ပါနေ့ကရမ်းချစ်လို့ပါဆိုင်ကကောင်းဆိုင်ကြည့်လိုက်တယ်ဒီမှာနေ့လုံးပုံစံမျိုးငါစိတ်မဝင်စားအောင်လို့ပြောတယ်သဘောပေါက်တယ်နော်ဟုတ်သွားပြီဟုတ်သွားပါအေးအားတော့နေ့ကနောက်တစ်ခေါက်လာတောင်းပါနေ့စင်းလာတာထားကြောင်ညာတွေလက်ခံတာတွေရှိရင်လည်းပြပြပေးပါအောင်ရှင့်ဟိုမမဆောင်တော့အဲ့လိုမျိုးပေါ့နော်ဟိုမန္တလေးမှာတော့ဟိုတွားရိုက်ဖို့ရှိတယ်မမဆောင်ကလေဟိုလက်တလုံးမှာတော့မမဆောင်အဲ့လိုကြောက်စိမ့်လာဟိုဘာလဲရှိုင်းအောင်ကြောက်စိမ့်အယတနာကြောင်ညာကိုနေမှာရိုက်ပြီးခဲ့တယ်ပေါ့နော်နောက်တော့အဲဘာလဲဟိုခင်မာပူရဲ့ယတနာလည်းမမဆောင်ရိုက်ပြီးခဲ့တယ်ဟိုမန္တလေးမှာမမဆောင်ပြက်လာအသိမကြာသေး3ရက်လောက်ပဲရှိသေးတယ်မန္တလေးမှာမမဆောင်အလုပ်တွေတော်တော်များများလုပ်ဖြစ်တယ်ထပ်ပြီးတော့သွားဖို့လည်းရှိရပေါ့နော်ဟိုကြော်ညာတွေရိုက်ဖို့လက်ကဲလန်းဟာရှိရအဲ့ဒါကြီးသွားရိုက်ရမယ်ရန်ကုန်မှာမမဆောင်ရိုက်ရမယ်ကြော်ညာကတော့ဟိုပြောမယ်ခေါင်းနဲ့ပတ်သက်ပြီးတော့ခေါင်းကျော်ရည်သဘောမျိုးပေါ့နော်ကြော်ညာကတော့လွတ်လိုက်ရတယ်ဘာဖြစ်လို့ဆိုတော့မမဆောင်နေမှာပဲရှိတာဟုတ်မန္တလေးတို့အဲ့ဟင်္ဒလာတို့ဘက်မှာမမဆောင်အလုပ်ကြီးအများကြီးလုပ်ဖြစ်တာဟုတ်အလုပ်ဖြစ်တဲ့ခါကျတော့ဒီရန်ကုန်ကကြော်ညာကိုမမဆောင်လက်လွတ်လိုက်ရတယ်ခေါင်းကျော်ရည်ကြော်ညာတခုတော့နိုင်ငံသားကြော်ညာတခုကတော့မရိုက်ပြလိုက်ဘူးဘာဖြစ်လို့လဲဆိုတော့ပစံတော့စီရင်ရခဲ့တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့မမဆောင်ဟိုအချိန်မရဘူးဖြစ်နေမမဆောင်ပါလေ။နေရနေဒီဟိုဘယ်ပြန်လာဖို့အချိန်မရဘူး။အဲ့လိုမမဆောင်မှာအချိန်မရှိဘူးပေါ့နော်။အချိန်နှဲသွားအတွက်ကြောင့်လည်းအဲ့လိုမမဆောင်ကိုအဲ့လိုမျိုးစီရင်နေလာပြီးသွားတဲ့အဲ့ခေါင်းလျှော်ကြီးပေါ့နော်။အဲကြော်ညာပိုက်ရှိလို့မမဆောင်အများကြီးပဲတောင်းပန်ပါတယ်လို့။ဘာဖြစ်လို့လဲဆိုတော့လေဟိုကိုကနေမှာပဲရောင်းနေတဲ့ခါကျတော့ဟိုဒီရန်ကုန်ကအလုပ်ဖိဖိစီစီမလုပ်ပေးနိုင်ဘူးဖြစ်သွားတယ်ပေါ့နော်အဲ့အတွက်လည်းမမဆောင်အများကြီးပဲတောင်းပန်ပါတယ်လို့နောက်ပိုင်းကြုံတဲ့ခါကျရင်မမဆောင်ပြန်ရိုက်ပေးခြင်းနဲ့ပေါ့နော်အဲ့အတွက်မမဆောင်ဟိုကိုစိတ်မကောင်းဖြစ်သွားတယ်ပေါ့နော်သူများရဲ့စိတ်ရန်တွေယူထားတယ်အလုပ်ကိုတိကျမလုပ်ပေးနိုင်ဘူးဖြစ်သွားအဓိကရန်ကုန်ပြန်မရောက်ပေးလာနိုင်ဘူးပေါ့နော်မရောက်လာနိုင်တဲ့အတွက်ကြောင့်ဟိုဘယ်လိုပြောမလဲသူတို့တတ်မှတ်ထားတဲ့ရက်တွေမှာကိုမလုပ်ပေးနိုင်တဲ့ခါကျတော့ဟိုသူတို့လည်းဟိုသူတို့လည်းစိတ်ရန်ဆုံးသွားတယ်ကိုလည်းဟိုကိုလောက်ပြီးချင်ပေမဲ့ဟိုသူရက်တွေကပြန်ညှိလို့မရတော့ဘူးပေါ့နော်တယောက်တယောက်နဲ့အဲအဲ့ဒီအတွက်လည်းဟိုတောင်းပန်ပါလေအကြောင်းပြောချင်တာပေါ့နော်ဟိုဟိုကိုကအဓိကနေမှာပဲဟိုဘယ်လိုမရိုက်ကူရေးတဲ့ဆက်ဆက်သွားတဲ့ခါကြတော့လေအဲအဲ့ဒီအတွက်မမဆောင်မှားလာရှိလို့ရှိရင်လည်းအဲ့လိုဟိုတောင်းပန်တဲ့အကြောင်းပြီးတဲ့ခါကြတော့အဲ့လိုအချိန်ရခဲ့လို့ရှိလို့ရှိရင်လည်းပြန်ရိုက်ပြီးချင်တယ်ပေါ့နော်အဲ့လိုမျိုးလေးပြောချင်တာပေါ့ကိုတခါရအလုပ်တွေကအဲ့လိုမျိုးဟိုအလုပ်တွေဆက်ဆက်သွားတဲ့ခါကြတော့ဟိုအာယုန်ကြီးကညာသွားပြီးတော့ဟိုရန်ကုန်ပြန်မြောက်လာနိုင်တဲ့အပိုင်းတွေလည်းရှိသွားတယ်ပေါ့နော်အဲအဲ့အတွက်လည်းအများကြီးပဲဟိုတောင်းပန်ပါတယ်လို့ဟုတ်ဟုတ်ကဲ့ဇလန်းတူလေးတွေရိုက်ထားရလဲလိုင်းပေါ်မှာတွေ့ရတယ်ပေါ့နော်အဲ့ဒီဇလန်းတူရိုက်တဲ့ခါမှာဘလူအကြောင်းမျိုးလေးတွေကိုရိုက်ဖို့စဉ်းစားထားတာရှိလဲရှင်အဲဇလန်းတူကတော့ဇက်ညွေးစရာဟိုပင်နိုင်ရင်းနဲ့ဇက်ညွေးစရာတယောက်ခန့်ထားတယ်ပေါ့နော်အဲခန့်ထားဆိုတော့ကိုသဘောကျတဲ့ဇက်ညွေးစရာကိုအမြဲတမ်းဟားဖြစ်တယ်အဲအဲ့သူ့နာမည်နေတည်တယ်အဲ့လိုသူ့ကိုလည်းအကျံပေးတယ်
ဟိုဘယ်လိုမှလဲဟိုပုံမှန်ဆိုလို့ရှိရင်မမဆောင်တနာတဲ့ဟာလေးနဲ့ပို့လိုက်တယ်ဟိုနောက်တစ်ခါကျတော့တထေးသမီးမောင်းပါတဲ့ခံလေးနဲ့လိုက်တယ်ပြီးတော့ဟိုဈေးသေးလေးနဲ့လည်းလိုက်တယ်ပေါ့နော်အခုမရရသေးတာတခုတော့ရှိရဲ့အဲ့လိုမျိုးဟိုသူများမရင်ငယ်လုပ်တဲ့ဟာတို့နောက်တစ်ခါကျတော့နောက်တစ်ခုကကျတော့ဟိုဘယ်လိုမှလဲအမှန်လေးနော်မကောင်းတဲ့မိန်းမပေါ့နော်ဟို offer ပုံစံမျိုးလေးတွေမရိုက်ဘူးသေးဘူးအဲ့နှစ်ခုတော့ရိုက်ဖို့ရှိရဲ့မနေ့ကတော့အဲ့လိုမျိုးသူများမိန်းငယ်ဖြစ်သွားတဲ့ပုံစံမျိုးလေးပေါ့နော်အပြင်လောကမှာဖြစ်ပျက်နေတဲ့ပုံစံလေးတွေပါအဲ့ရမျိုးရိုက်ပြီးသက်ပုံများကြိုက်မလားပေါ့နော်ရှေ့မှာလည်းအမတ်ဆောင်ဟိုတက်တလောက်မှတ်တလောက်စူးစမ်းပြီးလုပ်ခဲ့တာဟိုလည်းပြီးသက်တွေကအရန်အားပေးသွားတယ်ပေါ့နော်ဟိုကို့မှာဟိုပြောမဲ့follower 9သိန်းလောက်ပဲရှိရဲ့9သိန်းဒီမှာလောက်ပဲရှိရဲ့အချိန်မှာဟိုကြည့်သွားလို့ရှိလို့ရှိရင်မမဆောင်အဲ့လိုဟို5 million တို့အဲ့လိုမျိုး3 million တို့အဲ့လိုမျိုး4 million တို့ကြည့်သွားပြီးတဲ့ပေးသက်ပြီးတဲ့အများကြီးပဲကျေးဇူးတင်ပါတယ်ရှေ့ဆက်ပြီးတော့လည်းမမဆောင်ကိုတက်တော့မှတ်တော့တော့စူးစမ်းနေရပေါ့နော်အဲ့လိုမျိုးဟို offer ပုံစံမျိုးလေးစမ်းပြီးရိုက်ကြည့်မယ်လို့တော့စဉ်းစားထားတယ်ဟုတ်โอเคยกชินนี่ละคันท้าอ่ะเหรอชื่อล่ะชินโหอ่ะบ่มัมม่าซองก็โหมัมม่าซองโนคอมพานีอ่ะย้ายผู้ชื่อเลยดิมัมม่าซองไอ้หนูမျိုးတော့ย้ายผู้ชื่อเหรอโหละคันท้าล่ะสออะคูละล้อเสียอ่ะโหเปียวยกชินงาอีเนี่ยตรุยงติโมงา2ซองอ่ะออกมั้ยบ่เนาะအဲ့လိုရုံပိုင်ရှင်နဲ့မမဆောင်ခင်တယ်ပေါ့နော်ခင်တဲ့ခါကျတော့သူနဲ့ထိုင်ရိုက်ဆွေးနွေးပြီးတော့မမဆောင်တို့ကုမ္ပဏီရနေပြီးတော့အဲ့လို heavy ထွက်မှာကတော့မမဆောင်ရိုက်ဖို့တော့အစီအစဉ်ရှိတယ်။ဘာဖြစ်လို့လဲဆိုတော့ရုံပိုင်ရှင်နဲ့မမဆောင်အဲ့လိုမျိုးဟိုဘယ်လိုပြောမလဲတေချာညှိနှိုင်းပြီးတော့ရှိုင်းမှာမမဆောင်ကအဆင်ပြေမှာဒါမှမဟုတ်ရှိအခုမှသွားရိုက်မယ်ဆိုနောက်6နှစ်မှပြခွင့်ရမယ်ပေါ့နော်အဲ့တော့လည်းဟိုဘယ်လိုမှလဲရုံမှန်ရှင်နဲ့လည်းမမဆောင်နဲ့ခင်နေရပြီးတော့ချစ်ပန်းဝေရောင်ကလည်းရုံမှန်ရှင်မမဆောင်အဲ့လိုတတရားပတ်တွေပါလေမြစ်တာနဲ့ဟိုပြင်ပေးခဲ့တယ်ပေါ့နော်အဲ့တော့လည်းမမဆောင်အများကြီးပဲသမနာရုံပိုင်ရှင်ဥစော်မင်းလာသူ့အများကြီးပဲကျေးဇူးတင်ပါတယ်ပြီးတော့မမဆောင်တို့အဲ့လိုဟို heavy drummer ရုပ်ရှင်ဇာတ်ကားကြီးလည်းရိုက်ဖို့ရှိရပေါ့ဒီကားလို့ရှိရှာလို့ရှိရင်မမဆောင်အကောင်းဆုံးပြင်ဆက်မှာပါလို့အဲ့တော့ကြောက်လို့ရှိရင်လည်းမမဆောင်ဝန်းရံပေးကြပါအောင်လို့ပြည်သက်တွေလည်းပြောချင်ပါတယ်ဟုတ်ခင်းစီဘယ်လိုပြောအောင်လဲမသိတော့ခင်းစီလေမောင်မေးပြစ်လိုက်ပါပြီမောင်လည်းအခုချိန်ကစပြီးတော့ခင်းစီကိုမေးလိုက်ပါတော့မောင်မေးချင်မေးမမေးချင်နေမုန်းချင်မုန်းမမုန်းချင်နေခင်းစီကတော့မောင်မုန်းပြစ်လိုက်ပါပြီမေးလည်းမေးပြစ်လိုက်ပါပြီဒါပေမဲ့ခင်းစိတ်ထဲမှာတော့မမေးပါဘူးမောင်သာခင်းစီကိုမေးနိုင်ဖို့ဆက်ပြီးတော့စူးစမ်းပါရှေ့ဆက်ပြီးတော့လည်းခင်းစီကမောင်မောင်းသွားတာမဟုတ်ပေမဲ့လည်းဘလို့မှဆက်ပြီးတော့မချစ်နိုင်တော့လို့ပါအဲ့ဒါပါပဲဟုတ်ကဲ့ဟိုပရိသတ်တွေအထင်လွဲသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လေအမအနေနဲ့ဗာများပြောချင်သေးလဲရှင်အဲ့ဒါကတော့ဟိုပရိသတ်တွေအများကြီးပဲတောင်းပန်ပါတယ်ချစ်တဲ့ပရိသတ်တွေလည်းမမဆောင်အဲ့လိုလွဲလွဲဝါးတာတည်ရပေါ့နော်တည်ရအတွက်ကြောင့်လည်းမမဆောင်ဟိုလူတွေကဟိုဘယ်လိုမှဟိုချစ်တဲ့ပုံစံမျိုးနဲ့ပဲ share ဝါးပေးကြတယ်ပေါ့နော်အဲအဲ့အတွက်လည်းမမဆောင်အများကြီးပဲကျေးဇူးတင်ပါတယ်အဓိကမမဆောင်ဟိုတကယ်လုံးချင်တာမဟုတ်ဘဲနဲ့ဟိုဘယ်လိုပြောမလဲလွဲလွဲဝါးဆိုတာချစ်တဲ့ပိသက်တွေကအားလုံးသိသွားတဲ့အတွက်ကြောင့်လည်းမမဆောင်အများကြီးပဲကျေးဇူးတင်ပါတယ်ပြီးတော့ချစ်တဲ့ပိသက်တွေနဲ့လည်းအရင်ဟိုဘယ်လိုပြောတစားလဲရှိခဲ့တာလည်းချစ်တဲ့ပိသက်တွေအများကြီးသိပါတယ်အဲ့အတွက်လည်းဟိုမမဆောင်ဟိုလွဲလွဲဝါးတာဟိုဘယ်လိုပြောမလဲဖိဆွတ်ပြီးတော့ဟိုအချိပေးမယ်ဆိုတာလည်းမမဆောင်သိနေပါတယ်အဲ့တော့မမဆောင်ကလည်း I love you all ပါ you love I all ပါလို့ပြီးတော့မမဆောင်ရဲ့နာမည်လေးပေါ့နော်ရှေ့ဆက်ပြီးတော့ဆောင်းရင်ထုံးဆိုတဲ့နာမည်လေးလည်းမမဆောင်နားလိုက်ပါပြီပေါ့နော်ပေးသက်ဒီမမဆောင်ချစ်လို့ပေးထားတဲ့ဟိုမမဆောင်ဆိုတဲ့နာမည်လေးကိုပဲအတီးပြုတ်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ပေးသက်ချစ်လို့ပေးထားတဲ့ဒီနာမည်လေးကဟိုမမဆောင်အတွက်တန်ဖိုးဖြတ်လို့မရဘူးပေါ့နော်အဲ့အတွက်လည်းရှေ့ဆက်ပြီးတော့ဒီမမဆောင်ဆိုတဲ့နာမည်နဲ့ပဲအမှုညာအလုပ်တွေဆက်လက်ပြီးလုပ်ကင်သွားမယ်ပေါ့နော်ပေးသက်ဒီကလည်းမမဆောင်မမဆောင်လို့ပဲခေါ်ပါတယ်ဆောင်းရင်ထုံးဆိုပြီးတော့မခေါ်ကြတဲ့အတွက်ကြောင့်ဒီမမဆောင်ဆိုတဲ့နာမည်လေးကိုပဲမမဆောင်အတည်ပြုလိုက်တယ်ပေါ့နော်အဲ့တော့ my name is မမဆောင်ပါလို့မမဆောင် name is ပါလို့ how are you you are how ပါလို့အဲ့ဒါမမဆောင်ချစ်တဲ့ပိသက်တွေစနေရပါလို့လွဲဝါးတာလည်းမဟုတ်ဘူးအဲ့ဟာလေးကအင်္ဂလိပ်လိုပြောတာလွဲဝါးတာလည်းမဟုတ်ဘူးပြီးတော့ဟိုအင်္ဂလိပ်စာအားနည်းတဲ့ပုံစံမျိုးလည်းမဟုတ်ဘူးချစ်တဲ့ပိသက်တွေကိုစနေရပါလို့ပြောစီခြင်းလို့မမဆောင်အဲ့လိုမျိုးချစ်တဲ့ပိသက်တွေကိုစတဲ့အနေနဲ့အဲ့လိုမျိုးလေး line ပေါ်မှာပောက်သွားတယ် I love you or you love I or စပါလို့အမအလှလေးရှိတယ်ကြားရရှင်အဲ့အလှလေးကြောင့်ပြပြပေးပါအောင်
ဟိုအမေကြီးပေါ့နော်မမဆောင်ရဲ့အမေကြီးလေးဆုံးသွားတဲ့အမေကြီးချစ်တဲ့ပေတက်တွေလည်းတည်ပါတယ်အမေကအဲ့လိုမျိုးအချိန်မတိုင်မီကြွေလွန့်သွားတာပေါ့နော်အဲမမဆောင်ရဲ့အမေအတွက်ကိုရည်ရွယ်ပြီးတော့အဲလေးနှစ်မြောက်ပေါ့နော်အမေဆုံးသွားတဲ့ထိတ်မက်လေးနဲ့မမဆောင်ဒီနေ့အင်ဂျီတရားကိုပေါ့အဲ့လိုငွေလေးတွေပေါ့နော်ကိုလှူသွားမယ်လို့အဲ့လိုစဉ်းစားထားတယ်ပေါ့တောင်တကုံပေါ့နော်တောင်တကုံမှာရှိရဲ့ဟိုရက်ကွက်နဲ့ဟိုဟာပေါ့ဟို23ရက်ကွက်မှာမဆောင်လှူသွားမှာပါဟုတ်ဟုတ်ကဲ့မရိုက်ကွင်းမှာအမှတ်တရလေးရှိရင်လည်းပြောပြပေးပါဦးရှင်။ရိုက်ကွင်းမှာတော့အမှတ်တရလေးအများကြီးပဲမမဆောင်ပါလေ။အာရိုက်ကွင်းမှာဆိုလို့ရှိလို့ရှိရင်အဲအဲ့လိုမျိုးဟိုပန်းရိပ်ပစ္စလက်ကားရိုက်တော့ဟာလေအာအကူကမင်းသားကိုရန်ဟာလေဟိုဘယ်လိုပြောမလဲဟိုစောင်းထိုင်နေတဲ့ခုံကိုစောင်းထဝါထဝါတဲ့အချိန်မှာသူကလည်းအဲ့ဒီခုံဖယ်လိုက်တယ်။ဖယ်လိုက်တော့မသိဘူးစောင်းကလည်းကိုယ်ခုံရှိရဆိုလက်မကြည့်ဘူးအဲ့လိုထိုင်ချလိုက်ကြာပြုတ်ကြပြုတ်ကြွားတော့ကိုယ်ရှက်ရရပြီးတော့ကိုယ်လိုက်ထူတာတော့ရှိရဲအဲ့လိုမျိုးရှက်ပြီးတော့လေအဲ့လိုမျိုးပေါ့နော်ကိုကိုကကိုလူတွေရားထဲမှာပြုတ်ကြွားသွားဆိုတော့ဒါမဲ့ပြုတ်ကြွားသွားတာပြပြလေးပြုတ်ကြွားသွားတာပါဒါမဲ့ပြုတ်တော့ပြုတ်ချသွားတယ်ပေါ့နော်အဲပန်းကြီးမြစ်စလက်ကအလုံးကတော့အမှတ်တရပါမင်းသားကိုရင်အဲစောင်းထိုင်မဲ့ခုံဖယ်လိုက်တာပေါ့နော်အဲသူ့ဘမဆောင်ပြုတ်ကြွားသွားတာရှက်ပြီးတော့ရှက်ရရပြီးတော့လိုက်ထူတာတော့ရှိရဲဟုတ်ဆိုလေမထုတ်ပေမဲ့ question နဲ့တကယ်ဆိုဆိုရလေလာတာလေကိုရှင်နေမှာတကယ်ဆိုတွေ့တွေ့လိုက်ရရှိရှိရင်လေမရဲ့အခြေအကျအောင်လေပရိသတ်ကြီးကြီးအောင်လေနည်းလေးပြပြပြပါအောင်ရှင်အခြေအကျဘာမှမစင်စားရသေးဘူးဘာမှမစင်စားရသေးဘူးအဲ့လိုနေမှာတော့မမဆောက်ဘူးနမနှလုံးနဲ့မင်းသားနဲ့ယူမယ်ဆိုပြီးတော့ပရိသတ်တွေကပြောနေကြတာပေါ့နော်အခုတော့ဆက်တော့ဘာမှမစင်စားရသေးဘူးမမဆောက်ရလေဟိုဘာမှမစင်စားဆိုတော့အလုံးအခြေအောင်နေဟာလေကိုကဘာမှမစင်စားရသေးဘူးပြီးတော့မမဆောင်အချစ်ရေးမှာစမ်းစစ်တင်မရှိဘူးရီးစားလည်းတခါမှမထားဘူးအဲ့တော့ဟိုပြီးတော့မယ်ကိုချစ်တယ်လို့ပြောတဲ့လူတော့ကိုယူမယ်လို့စဉ်းစားတာအခုတော့ဆက်တော့ဘာမှမစဉ်းစားရသေးဘူးဘာဖြစ်လို့လဲဆိုတော့ကိုမှတစ်နေ့တစ်နေ့အလုံးနဲ့ပဲမအားဘူးလေအဲ့တော့အချစ်ရေးကြောင့်မစဉ်းစားရကောင်းတယ်အားလုံးအချစ်မှာကိုရဲ့အမှုပညာကလည်းပို့ပြီးတော့လမ်းဆန်းမှာဆိုတော့လေအဲ့လိုမျိုးဆိုတော့ဘာမှအခုလောလောဆယ်မစဉ်းစားရသေးဘူးကိုကဘာလို့ကြိုက်မှန်းကိုကကိုမသိဘူးပြင်တယ်အဲ့လိုမျိုးပေါ့နော်အဲ့အတွက်ကဘာမှသိလို့မစဉ်းစားရသေးသိမရှိသေးဘူးနေမှာတော့နာမည်နှလုံးနဲ့မိသားနဲ့ယူတော့မယ်ဆိုပြီးတော့သတင်းထွက်မယ်အဲ့မမဆောင်တာအံ့ဩနေရအဲ့လိုမျိုးအဲ့လိုမျိုးတော့ရှိရဟုတ်ချစ်တဲ့ပေးသက်တွေအားလုံးကိုလည်းမမဆောင်အမှားပါလို့ရှိရင်မမဆောင်ဖွင့်လို့ပေးပါလို့မမဆောင်လွဲဝါးတာတွေအဲ့လိုမျိုးပေါ့နော်လွဲဝါးတာတွေကိုအဲ့လိုမျိုးဟိုပြောမယ်ချစ်ပေးဝါးတဲ့ပေးသက်တွေအားလုံးကိုလည်းမမဆောင်အများကြီးပဲကျေးဇူးတင်ပါတယ်အားလုံးစိတ်ချမ်းသာကိုယ်ချမ်းမှကြပါစေလို့အသက်ရှူလိုက်တိုင်းမှာပတ်စံကြီးအများကြီးရပါစေလို့အဲ့တော့ my name is mama ဆောင်းပါမမဆောင်းနေအစ်ပါ how are you you are how ပါအားလုံးအရင်ကျေးဇူးတင်ပါတယ်နော်ခုလိုမျိုးဖြေချပေးတဲ့အတွက်အမအဆောင်းကိုညီမတို့ share ကုန်မီဒီယာကနေကျေးဇူးအများကြီးတင်ပါတယ်ရှင်မမဆောင်းလည်းခုလိုမျိုးပြပြခွင့်ရတဲ့အတွက်ကြောင့်အများကြီးပဲကျေးဇူးတင်ပါတယ်